ပဇွန်တုတ်စီပြန်ဟင်းချက်ပြပါမယ်ရှင်ပဇွန်ကိုအခွန်ခွာပြီးကြောကုန်းနှစ်ကောင်းမှအီးတွေထုတ်ပြီးတန့်အောင်ရေးဆေးပေးပါချွတ်တွန်ဖြူမို့စနွေးမှုစားတို့ကိုထည့်ပြီးနှံ့အောင်နေပေးပါချွတ်တွန်ဖြူချွတ်တွန်နေတို့ကိုကြိတ်စနစ်ကြိတ်ပြီးပကံတက်ထည့်ထားပေးပါညိုတိစင်ကိုကွဲရအောင်ထောင်းပေးပါခင်းကျင်တီကိုကြိတ်စနစ်ကြိတ်ပြီးပကံတက်ထည့်ထားပေးပါအိုးရစီချက်ပြီးစီပူလာလျက်ကြိတ်ထားတဲ့ကျွတ်တွန်တွေကိုထည့်ပါမယ်ကျွတ်တွန်နွမ်းလျက်စနွေးမှုအယောင်တင်မှုညိုတိစိမ်မကြီးအရင်နဲ့ထည့်ပြီးမှွေပေးပါကြိတ်ထားတဲ့ခင်းကျင်တီအရေးပါထည့်ပါမယ်ရီခန်းတော့လျင်ပဇွန်တုတ်ထည့်ပြီးချက်ပါမယ် Little Chef ချက်တဲ့ပဇွန်တုတ်စီပြန်ဟင်းရပါပြီရှင်စားကြပါအောင်ရှင်